ตะบุพี่บาเลยจนเราตะเกียจอารมณ์ตีจักมั้ยลูกจนเราเมียนเล่นมาเลยไอ้ฉิงกีตาร์ซูโลนี้ก็จะดีจังแล้วฉิงกีตาร์ก็จีกีဖြစ်တယ်ဗောเนาะဆိုတော့စတာဒီ 7th fret 3 ကနေပြီးတော့စမှာเนาะစမှာเนาะအဲဒီနေ့တော့မှာဘယ်လိုက်မလဲဟုတ်ပြီเนาะဤ ဒီချင်းဆိုလို့လေးအဲ့ဒါပဲဖြစ်ပါတယ်။ရောက်စီတိုင်းအောင်ကျေးဇူးတင်ပါတယ်ရောက်စီတိုင်း See you. Bye bye.